Oxford ကိုလိုက်လေရင်းထဲမှာဒီမြို့လေကောင်ရောက်လာတယ်ပေါ့နော်မြို့လေကောင်ထဲမှာတင်းချိုင်ကုန်းရှိပါတယ်ပေါ့မတည်ရင်ဒီ Harry Potter ရုပ်ရှင်ဇာတ်ကားထဲမှာရိုက်ထားတဲ့ဒိုင်နိုဟောကြာနေရပေါ့နော်တော်တော်လေးကိုမှလာပါတယ်ပေါ့နော်Dream do come true ပေါ့နော်ဒါတကြီးရဲ့အိမ်မက်ချက်ကတစ်ခုပါ Do you need more? Is there something else you're searching for? Hello, အားလုံးမင်္ဂလာပါ. ဒီဒီအခုရောက်နေတဲ့နေရာကတော့ Oxford City ဖြစ်ပါတယ်. အဲ့တော့ဒီနေ့ the Oxford City မှာရှိတဲ့ Oxford University ကိုလိုက်လည်မယ်. ပြီးရင်ဒီမြို့တစ်လျှောက်ကိုအတူတူလိုက်ကြည့်လိုက်ရအောင်. Okay, ဒီတော့ဒီအခုဒီ Con Market Street ကိုရောက်နေရပေါ့နော်. အဲ့တော့ဒီ street မှာဆိုရင်အခုတွေ့ရတဲ့အတိုင်းပဲ. လူတွေအများကြီးပဲ ပြီးရင် fast food စားတော့ဆိုင်တွေ ဈေးဝယ်လို့ရတဲ့ shops တွေ တော်တော်များပါတယ် အဲ့တော့ဒီ Oxford University ကကျောင်းတို့ကျောင်းသားအများစုကဆိုလို့ရှိရင် ဒီမှာဈေးလာဝယ်ကြပါတယ်ပေါ့နော် အဲ့တော့အခုကတော့ဒီတယောက်တည်း video ရိုက်နေတော့လူတွေကတတိကိုဝိုင်းကြည့်နေကြတာပေါ့နော် ဒီကောင်ဘာညာယူနေလဲပေါ့နော် Cambridge လို့ပဲပေါ့နော် သူက university town ဖြစ်တဲ့အတွက်ကြောင့်မို့လူငယ်တွေတော်တော်ကိုများပါတယ် ပြီးရင်ဒီ Asian ကျောင်းသူကျောင်းသားတွေလည်းများတယ်ပေါ့နော် ကျွန်တော်အာရှနိုင်ငံသားကတော်တော်လေးတော်တယ်လို့တော့ပြောလို့ရတယ်ပေါ့နော် yeah အဲ့တော့ဒီလိုအခုဆက်ပြီးမှသွားကြမယ်ပေါ့နော် အဲ့တော့ဒါ ဒီ UK မှာကြတော့ဒီ busking လုပ်တဲ့သူတွေကလေနေရာအတိုင်းမှာရှိရပေါ့နော် အဲ့လို land bay မှာတချင်းဆိုရတယ် အဲ့ဒါကနေရာတိုင်းမှာရှိပါတယ်ပေါ့နော်ဒါရှက်စရာမဟုတ်ပါဘူးပေါ့နော်ဟောမှာ KFC လည်းရှိတယ်မက်ဒေါ်နယ်လည်းရှိတယ်ဒီလိုလန့်ချ်ကစားပြီးတော့ပါပြီပေါ့နော်အဲ့တော့အခုကဒီတိုင်းပဲရှောက်လဲမယ်ပြီးတော့ပြီဆိုရင်ခန့်ကြိုင်ကော်ဖီဝယ်တောက်ကြပါမယ်ဒီတော့ဒီ UK မှာရှိတဲ့ဒီ University Town တွေတော်တော်များများမှာဘာပြဿနာရှိလဲဆိုရင်ပေါ့နော် University Town တွေကအရန်ကိုမှနှစ်ပေါင်းများစွာကြာပြီးဖြစ်တဲ့အတွက်ကြောင့်မို့မြို့ထဲကိုကားမောင်းလို့မရပါဘူးပေါ့နော်ဒီလိုဒါကားပါကင်ဆိုရင်လည်းမြို့အပြင်မှာထားခဲ့ရတယ်ပြီးတော့ပြီဆိုရင်မြို့အပြင်ကနေဘတ်ကားစီးပြီးမှလာရပါတယ်ပေါ့နော်အဲ့တော့ဟိုဒီ Oxford မှာကြတော့သူကသွားစရာနေရာတွေကအများကြီးပဲလေ့လာစရာနေရာတွေကအများကြီးပဲဒီလိုအခုညနေ 3:00ထိုးပြီး4:00ခွဲဆိုရင်နေဝင်ပါတယ် တော့တနာကြီးခွဲပဲလမ်းလျှောက်ပြီးမှပြလို့ရမယ်အဲ့တော့ဒီတနိုင်တလောင်အကုန်လုံးလိုက်ပြပြီးပါမယ်ပေါ့နော်ဒီတော့အခုဒီနောက်မှာရှိတာကြတော့ Oxford မှာဒီ Oldest College ဖြစ်ပါတယ်အဲ့ဒီထဲကိုဝင်ဖို့9ပေါင်ပေးရတယ်ပေါ့နော်အဲ့တော့ဒီတို့ဝင်ကြည့်လိုက်ရအောင် Okay ဒီတော့ဒီတို့ကအခုဒီ Oldest College ထဲကိုဝင်လာပြီပေါ့နော်အဲ့တော့ကြည့်လိုက်ပါ Can you show around on the top? Saturday for that dojo is very peaceful and quiet and I love it. College tag go twa poga ja ro minute 20 ja ba de bo no. Oh da di entrance phit ba de. Okay, di ja ja ro da college tag ma shi de chapo phit ba de bo no. Total de mai ba de. Oh my god, look at this bo no. Now ka tru chang ga de ge go ma tat chin sia yi bo no. Long wa အရန်ကိုမှာတာယာပြီးမှာတိတ်ဆိတ်ပြီးမှာလပ်ပါပါတယ်ပေါ့နော်တစ်ပင်တွေကလည်းအရန်မိုက်ကြီးဒီတော့ဒီအခု library ကိုပဲဖြတ်ခဲ့တယ်ပေါ့နော်အဲ့တော့ကျောင်းသူကျောင်းသားတွေ library မှာစာလုပ်နေတယ်ဒီကြီးတော့ကို library ထဲကိုတော့ဝင်ခွင့်မပေးရဘူးပေါ့နော်ဟုတ်ပါဘူးကျောင်းသူပေါ့ Yeah Okay Okay ဒါတော့သူရဲ့ dining hall ဖြစ်ပါတယ် မတည်ရင်ဒီ Harry Potter ရုပ်ရှင်ဇာတ်ကားထဲမှာရိုက်ထားတဲ့ dining hall ကြာနေရပဲပေါ့နော်တော်တော်လေးကိုမှလာပါတယ်ပေါ့နော်အဲ့တော့ဒါကိုကြည့်ချင်းအားဖြင့်ဒီကျောင်းကိုတော့မှလာတက်ချင်းစိတ်တွေပေါက်လာပါပြီဟိုဒီတော့အခုညနေ 4:00ကြီးကျော်ပဲရှိသေးတယ်မောင်းလာပြီပေါ့နော်အဲ့တော့ဘယ်ကိုဆက်သွားမလဲတော့မသိဘူးနည်းနည်းလေးတော့ explore ထပ်လုပ်လိုက်ပါအောင်မယ် ဒီတော့ဒီအခုလမ်းကြားတစ်ခုကိုရောက်ခဲ့ရပေါ့နော်ကြည့်ရလူငယ်တွေတော်တော်များများက socializing လုပ်နေပါတယ်ပေါ့နော်weekend ဆိုတော့ပေါ့နော်အဲ့တော့ကျောင်းသူကျောင်းသားတွေရဲ့ဘဝမှာဒီစနေတနင်္ဂနွေနေ့ဆိုတာအရန်အရေးကြီးတယ်ပေါ့နော်ကိုယ့်ရဲ့တငယ်ချင်းတွေနဲ့ coffee တွားတောက်တာတို့ပေါ့နော်အာတင်တာတွားစားတာတို့အဲ့လိုမျိုး socialize လုပ်ဖို့ကအရန်လိုအပ်ပါတယ်ပေါ့နော်သူတို့ကြည့်ပြီးမှကိုရောအရင်တော့ငငယ်တော့ကျောင်းသားဘဝကိုတော့ပြန်တည်ရမိရယ်ပေါ့နော် ဒီရဲ့နောက်ကဘေးသင်းကရက်ကလစ်ကင်မရာလို့ခေါ်ပါတယ်ပေါ့နော်အဲ့တော့ဒီအောက်စဖို့မှာဆိုရင်အရန်ကိုမှာအိုင်ကွန်နစ်ဖြစ်တဲ့
destination တခုဖြစ်ပါတယ်ပေါ့เนาะအခုလောလောဆယ်ကကြတော့လူတွေတော်တော်များများရှင်းသွားပါပြီပေါ့เนาะမိုးချုပ်တော့မှာမလို့လူတော်တော်များပြန်သွားကြပြီပုံမှန်အချိန်ဆိုရင်ဒီမှာလူတိုင်းကတပ်ပုံလာရိုက်ကြတဲ့နေရာပါတတိအခုရောက်နေတဲ့နေရာကတော့ပေါ့เนาะအခုနောက်ကဘေးဒင်းနားမှာပါပဲဒါပေမဲ့တော်တော်လေးကိုလာတယ်ပေါ့เนาะပထမကဒီ Oxford ကိုနောက်လာအတွင်းမှာ psychology course တစ်ခုကိုလာတက်ဖို့ရှိရပေါ့เนาะအဲ့တော့ဟိုလာတက်ရမှာတော့မအရန်ကမှ exciting ဖြစ်နေရပေါ့เนาะအဲ့တော့ yeah အဲ့တော့ Oxford မှာnavy မှာ psychology course လာတက်ပါမယ် dream do come true ပေါ့เนาะဒါတကြီးရဲ့အိမ်မက်ချက်ကတစ်ခုပါဒီနားတဝိုက်ကဘေးဒင်းတွေကဒါ Oxford University ရဲ့ဘေးဒင်းဖြစ်ပါတယ်ပေါ့เนาะဒါတော့ Google ထဲမှာတော့အဲ့လိုပြောထားရပေါ့เนาะဒီဒီလည်းအတိအကျတော့မသိဘူးပေါ့เนาะအဲ့တော့ကြည့်ရတာနေရာတကာမှာသူတို့ရဲ့ campus တွေရှိတယ်ပေါ့เนาะဒီ Oxford City ထဲမှာ Okay ဒီဒီအခုဒီ Oxford ကိုလိုက်လည်ရင်းထဲမှာဒီမြို့လယ်ကောင်ရောက်လာတယ်ပေါ့เนาะမြို့လယ်ကောင်ထဲမှာတင်းချိုင်းကုန်းရှိပါတယ်ပေါ့เนาะဒီတင်းချိုင်းကုန်းဒါမြို့လယ်ကောင်ပေါ့เนาะဒီ very interesting and church over thereyeah other day akuna rong ma pyo lo myo bae di myo thae ma ne ye tui totom mya atwet ka raw da ka maung pho so a yan khat par de lunch ne atwet chaw mo ai atwet chaw mo chaung nu chaung thae totom mya ka da spain ko si ja par de bo no spain ni le a nya yi bae bo no ma ti yin amsterdam ko yauk ni ye a tai bae bo no spain ni a nya yi bae yeah do you need more is there something else you searching for falling Christ love is so great but I can't hurt us we climb on the shallow now in the shallow in the shallow in the shallow we're far from the shallow